နှကမ်းမှာကက်လက်ပြက်ကြိုက်ထားတဲ့သွားကြထိုးတဲ့ချောင်းကိုအင်ကြီးအရှိကြီးနဲ့အတူတနက်နှစ်လက်ကိုပြစ်ခတ်ရင်းနဲ့ရန်သူတွေကိုနှိမ်နှင်းလေးရှိတဲ့မက်ကောဒါမှမဟုတ်ဝိုးစုံပြေဝိုးစင်ပြီးတော့အပြုံးတစ်ခုနဲ့ဖဲဝိုင်းကိုစိုးမိုးခဲ့တဲ့ဖဲဘရင်ကောချွန်းဒီဇက်ကောင်တွေကိုမြင်လိုက်တာနဲ့ရုပ်ရှင်ကြီးပရိသတ်တွေရဲ့ရင်ထဲမှာပြေးမြင်လာမဲ့သူကတော့တခြားသူမဟုတ်ပါဘူးသူကတော့အာရှရုပ်ရှင်လောကရဲ့ထိတ်တန်းဂန်ဝင်မင်းသားကြီးမြန်မာပရိသတ်တွေကဟောင်ကောင်နေအောင်လို့သိကြတဲ့မင်းသားကြီးချောင်ယုံဖက်ပဲဖြစ်ပါတယ်သူဟာငွေကြေးဘီလီယံကြီးချမ်းသာပေမဲ့မြေရောက်ရထားကိုတာမယ်လူလိုစီးတက်ပြီးတော့ကွယ်လွန်သွားရင်လည်းသူ့ရဲ့ပိုင်ဆိုင်မှုအားလုံးကိုပရဟိတအဖွဲ့တွေစီကိုလှူဒန်းမယ်လို့ကြေညာထားတဲ့ထူကြတဲ့လူသားတစ်ယောက်လည်းဖြစ်ပါတယ်ဒီနေ့ Star of MN ကနေစီးရဲမွဲတည်တဲ့ဘဝကနေကဘာကြုံမင်းသားကြီးဖြစ်လာခဲ့တဲ့ချောင်ယုံဖက်ရဲ့စိတ်ဝင်စားစရာဘဝဆက်ကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်1955ခုနှစ်မေလ18ရက်နေ့ဟောင်ကောင်မြို့ကြီးရဲ့တစ်ဖက်ကမ်းမှာရှိတဲ့ဝေးလံခေါင်တီးပြီးတော့အလွန်ဆင်းရဲတဲ့လာမာကျွန်းကတငါရွာလေးတီရွာမှာချောင်ယုံဖက်ကိုမွေးဖွာခဲ့ပါတယ်သူ့ရဲ့အဖေကတင်းဘောပေါ်မှာစီထိုးသမားအမေကတော့အတီးအနှံစိုက်ပြီးတော့ပရဟိတအကူလောက်တဲ့သူပါမိသားစုကအလွန်ဆင်းရဲလို့သူတို့နေတဲ့အိမ်မှာလျှက်စစ်မီးတောင်မရှိခဲ့ပါဘူးခလေးငယ်ချောင်ယုံဖက်ဟာမနက်ခင်းတိုင်းမနက်4 နာရီဆိုအဲ့ရကထအမေဖြစ်သူကိုကူညီဖို့အတွက်ကောင်းညင်းတော်တွေကြောက်ကြောတွေကိုချင်းတောင်းနဲ့ထည့်ပြီးတော့လမ်းမတွေပေါ်မှာလိုက်ရောင်းခဲ့ရပါတယ်သူရဲ့ခလေးဘွားဟာကစားစရာအယုတ်တွေအစားဝမ်းရည်အတွက်လှုပ်ရှားမှုတွေနဲ့ပဲပြည့်နှက်နေခဲ့တာပါချောင်ယုံဖက်အသက်18နှစ်အရွယ်ကိုရောက်တဲ့အခါမှာတော့ဒုက္ခတွေကပို့ပြီးတော့ဆိုးလာခဲ့ပါတယ်အိမ်တော်ဦးစီးဖြစ်တဲ့သူရဲ့ဖခင်ဟာပြင်းထန်စွာနာမကျန်းဖြစ်ပြီးတော့အဲ့ရထဲလဲသွားခဲ့ပါတယ်မိသားစုရဲ့စားဝတ်နေရေးနဲ့ဖခင်ရဲ့ဆေးဘွားကတွေကြောင့်ချောင်ယုံဖက်တယောက်ကျောင်းဆက်မတက်နိုင်တော့ပဲအပြီးပိုင်းကျောင်းထွက်လိုက်ရပါတော့တယ်သူကအလောက်ကန်ပေါ်များတဲ့ဟောင်ကောင်မြို့ကြီးဘို့ကိုတက်လာပြီးတော့မိသားစုကိုလှုပ်ကြွေးဖို့အောက်ခြေသိမ်းအလုပ်မှန်သမျှကိုစောက်ချလောက်ကန်ခဲ့ပါတယ်သူဟာဟိုတယ်တွေမှာဧည့်သည်တွေရဲ့အထုပ်ပိုးတွေကိုလိုက်တည်ပေးရတဲ့ဘဲပွိုင်းအလုပ်မြို့အနှံ့လမ်းလျှောက်ပြီးစာပို့ရတဲ့စာပို့သမားအလုပ်ကင်မရာဆိုင်ကအယောင်စီးအလုပ်တာမကဘဲနဲ့တက္ကစီဒရိုင်ဘာအလုပ်ကိုပါကြုံတယ်လို့လောက်ကန်ခဲ့ရသူပါသူဟာနောက်ပိုင်းအင်တာဗျူးတစ်ခုမှာအဲ့တုန်းကကျွန်တော်မှဘာကြီးမှန်းချက်မှမရှိဘူးဒီနေ့ဘာစားရမလဲအဲ့အတွက်ပတ်စံဘလို့ရှာရမလဲဆိုတာပဲသိခဲ့တာလို့ပြန်ပြောင်းပြောပြခဲ့ပူပါတယ်ဒါပေမဲ့ဒီလိုအောက်ခြေသိမ်းလူဒန်းစားပေါင်းစုံနဲ့ထိတွေ့ခဲ့ရတဲ့အတွေ့အကြုံကပဲနောက်ပိုင်းမှာသူရုပ်ရှင်ရိုက်တဲ့အခါမှာဘလို့ဇက်ကောင်ဇရိုက်ကိုမဆိုအပြင်ကလူအတိုင်းတဘာဝကြကြတရုပ်ဆောင်နိုင်ဖို့အတွက်အကောင်းဆုံးသင်ခန်းစာတွေဖြစ်လာခဲ့ပါတယ်1983ခုနှစ်ချောင်ယုံဖက်အသက်18နှစ်အရွယ်ရောက်တဲ့အခါမှာတော့သူ့ဘဝကိုလုံးဝပြောင်းလဲပြလိုက်မဲ့အဖြစ်အပျက်တစ်ခုကြုံတွေ့ခဲ့ရပါတယ်အဲ့ဒါကတော့ဟောင်ကောင်ရဲ့နာမည်ကြီး TVB ရုပ်သံလိုင်းကနေအခမဲ့တရုပ်ဆောင်တင်တဲ့အတွက်ကျောင်းသားအသစ်တွေခေါ်ယူနေတဲ့သတင်းစာကြော်ညာကိုသူတွေ့ရှိခဲ့တာပါပဲတငယ်ချင်းဖြစ်သူကတိုက်တွန်းတာကိုမိသားစုအတွက်ဝင်ငွေပိုရမလားဆိုတဲ့မျှော်လင့်ချက်နဲ့ချောင်ယုံဖက်တယောက်အဲ့ဒီတင်တန်းကိုတွားရောက်ရှောက်ထားခဲ့ပါတယ်ဒါပေမဲ့သူဟာတရုပ်ဆောင်ပညာကိုတခါမှမသင်ယူခဲ့ဘူးသလိုရုပ်ရှင်အတွေ့အကြုံလည်းလုံးဝမရှိခဲ့ပါဘူးလူသွေးစစ်ဆေးတဲ့နေ့မှာတော့ချောင်ယုံဖက်ဟာစမ်းမွဲစစ်တူတွေရဲ့ရှေ့မှာတရုပ်ဆောင်ပြရမှာအလွန်အမင်းအထာမကျပဲနဲ့လွဲချုံမှုတွေရှိခဲ့ပါတယ်တကယ်တော့စမ်းမွဲစစ်တူအများစုကသူ့ကိုပယ်ချဖို့ဆုံးဖြတ်ခဲ့ကြတာပါဒါပေမဲ့ကံကောင်းခြင်းဆိုတာကထူးဆန်းလွန်ပါတယ်အဲ့ဒီအထက်ကမှအကဲဖြတ်တိုင်းသူဖြစ်တဲ့ဟောင်ကောင်ရုပ်ရှင်လောကရဲ့တပါးရဲ့လူကဲကက်ဆရာကြီးချွန်ကင်ဖေးကချောင်ယုံဖက်ရဲ့အရက်184စင်တီမီတာရှိတဲ့ထင်ရှားတဲ့ခန္ဓာကိုယ်အချိုးအစားမိလုံးတွေကရုံးကန်ခြင်းနဲ့စိတ်ဓာတ်နဲ့ထူးခြားတဲ့ရုပ်ကြားပိတာတဲ့ဆွဲဆောင်မှုကိုမြင်အောင်ကြည်နိုင်ခဲ့ပါတယ်ဆရာကြီးချွန်ကင်ကဒီကောင်လေးဟာနောက်တစ်ချိန်မှာစူပါစတာဖြစ်လာလိမ့်မယ်လို့အာမခံပြီးတော့အတင်းအကျပ်ရွေးချယ်ပေးခဲ့လို့သာချောင်ယုံဖက်တယောက်တရုပ်ဆောင်တင်နဲ့တက်ခွေရခဲ့တာဖြစ်ပါတယ်တင်နဲ့ဆင်းပြီးတဲ့နောက်ပိုင်းမှာချောင်ယုံဖက်ဟာဗီဒီယိုဇက်လန်တွဲတွေမှာအတီးအဖွဲ့ခန်းကနေပြီးတော့စတင်တရုပ်ဆောင်ခဲ့ရပါတယ်အလုပ်ကြိုးစားပြီးနှိပ်ချတတ်တဲ့သူ့ရဲ့ဇယိုက်ကြောင့်မကြခင်မှာပဲဇက်လိုက်မင်းသားနေရာကိုရရှိခဲ့ပါတယ်အထူးသဖြင့်1980ပြည့်နှစ်မှာထွက်ရှိခဲ့တဲ့ The Band ဇက်လန်တွဲမှာဟူမန်ချင်းအဖြစ်ကုတ်အင်ကြီးအရှိအုတ်ထုံအမဲအဖြူအောင်ပွားတို့နဲ့အထာကြီးတရုပ်ဆောင်ခဲ့ရမှာတော့တခဲနဲ့အောင်မြင်သွားခဲ့ပါတယ်ဒီဇက်လန်တွဲဟာဟောင်ကောင်တင်မကဘဲနဲ့မြန်မာနိုင်ငံအပါအဝင်အာရှတလွှားမှာရေပန်းစားခဲ့ပြီးတော့ချောင်ယုံဖက်ကိုလူတိုင်းသိတဲ့မင်းသားတစ်ယောက်ဖြစ်လာစေခဲ့ပါတယ်ဒါပေမဲ့ဒရာမာဇက်လန်တွဲဒီမှာအရန်ပေါက်ခဲ့တဲ့ချောင်ယုံဖက်ဟာရုပ်ရှင်ကားကြီးတွေဘက်မှာကူးပြောင်းတဲ့အခါမှာတော့ကံကြမ္မာကမျက်နှာလွှဲခဲ့ပြန်ပါတယ်သူရတဲ့မြရုပ်ရှင်ကြီးတိုင်းဟာရုံဝင်ငွေတွေအကြီးကျယ်ရှုံးနေခဲ့လို့ရုပ်ရှင်လောကကသူ့ကိုယုံဖြတ်မင်းသားလို့တောင်ကဲရစ်ပြီးတော့ခေါ်ဝေါ်ခဲ့ကြပါတယ်1986ခုနှစ်မှာတော့ချောင်ယုံဖက်ရဲ့ဘဝကို6တဲကနေကောင်းကင်ဘုံစီပြန်လည်ဆွဲတင်ပေးတဲ့နှစ်တစ်နှစ်ဖြစ်ခဲ့ပါတယ်အဲ့ဒီချိန်ကအောင်မြင်မှုတိတ်မရသေးတဲ့ဒရိုက်တာဂျွန်ဝူဟာ A Better Tomorrow ဆိုတဲ့ Gangster Action ရုပ်ရှင်ကိုရိုက်ကူဖို့ပြင်ဆင်ခဲ့ပြီးတော့အဲ့ဒီဇက်ကားတွေမှာမက်ဂိုဇက်ကောင်နေရာမှာချောင်ယုံဖက်ကိုတရုပ်ဆောင်ဝေပေးခဲ့ပါတယ်ဒီဇက်ကားတွေမှာချောင်ယုံဖက်ဟာနှကမ်းမှာတွားကြထိုးတန်ကိုက်နေကမြင့်မှန်အမဲတက်ကုန်းအင်ကြီးအရှိကြီးဝတ်ဆင်ပြီးတော့တနက်နှစ်လက်နဲ့ရန်သူတွေကိုပြစ်ခတ်တဲ့အမိုက်စားစတိုင်ကိုဖန်တီးခဲ့ပါတယ်တငယ်ချင်းအတွက်
အသက်ပေးရတဲ့တစ္ဆာရှိဂိုင်းစတာမက်ဂေါရဲ့ဇက်ကောင်ဟာအဓိကဇက်လိုက်ထက်တောင်ပို့ပြီးတော့ပေါက်သွားခဲ့ပြီးတော့အာရှတလာကလူငယ်တွေဟာနွေရာသီမှာတော့မင်းသားကြီးလိုကုန်းကြီးအရှိကြီးတွေလိုက်ဝတ်တဲ့အထိအကြီးအကျယ်ခေတ်စားသွားခဲ့ပါတယ်အဲ့ဒီဇက်ကားနဲ့ပဲသူဟာယုံဖြတ်မင်းသားဘဝကနေလွတ်မြောက်ပြီးတော့ပထမဆုံးအကြိမ်ဟောင်ကောင်ရဲ့အကောင်းဆုံးမင်းသားဆုကိုရရှိခဲ့ပါတယ်အရှင်လောကမှာနေရာရလာပြီးတဲ့နောက်မှာ1989ခုနှစ်မှာတော့မြန်မာပြည်သက်တွေတင်မကပဲနဲ့ကမ္ဘာတစ်ဝန်းကရုပ်ရှင်ချစ်သူတွေဘယ်တော့မှမေ့လို့မရတော့မဲ့ဂန်ဝင်ဇက်ကောင်ထွက်ရှိလာခဲ့ပါတယ်အဲ့ဒါကတော့ဒါရိုက်တာဝန်ချင်းရိုက်ကူးပြီးတော့မင်းသားကြီးတရုပ်ဆောင်ခဲ့တဲ့ God of Gambler ဆိုတဲ့ဖဲဘရင်ရုပ်ရှင်ပဲဖြစ်ပါတယ်ခန်းညာထဲပါတယ်အနောက်တိုင်းဝတ်စုံကိုဝတ်သပင်ကိုနောက်လန်နေအောင်ဖီးပြီးတော့ချောကလက်ကိုအမြဲစားတက်ပြီးတော့ဖဲချက်တွေကိုမြင်းလဲပြသလိုကစားတတ်တဲ့ကော်ချွန်ဆိုတဲ့ဇက်ကောင်ဟာရုပ်ရှင်ယုံတင်တဲ့အခါရုံဝင်ငွေစံချိန်တင်အောင်မြင်ခဲ့ပါတယ်ချောင်ယုံဖက်ရဲ့ဖေးဝိုင်းတွေကိုစလိုမိုရှင်နဲ့လမ်းလျှောက်ဝင်လာတဲ့အခန်းဟာဒီနေ့အထိသူ့ပါရခက်တဲ့အထာအကျဆုံးဂန်ဝင်ပြကွက်တစ်ခုဖြစ်လာခဲ့ပါတော့တယ်ဟောင်ကောင်မှာထိတ်ဆုံးကိုရောက်ပြီးတဲ့နောက်မှာတော့မင်းသားကြီးဟာအင်္ဂလိပ်စာကိုတုံညကနေစတင်တည်ယူပြီးတော့ဟောလီဝုဒ်ရုပ်ရှင်လောကတွေကိုဝင်ရောက်စိန်ခေါ်ခဲ့ပါတယ်2000ပြည့်နှစ်မှာတော့သူကောင်းဆောင်မင်းသားအဖြစ်ပါဝင်ခဲ့တဲ့ Crotchy တိုက်က Hidden Dragon ဖတ်ထားတဲ့ကြားပုံနေတဲ့နဂါတိုင်းရုပ်ရှင်ဟာတကမ္ဘာလုံးမှာအကြီးအကျယ်အောင်မြင်ခဲ့ပြီးတော့အော်စကာဆု၄ဆုအထိစုခုကသူ့ရဲ့တရုပ်ဆောင်စွမ်းရည်ကိုကမ္ဘာကပါအတိအမှတ်ပြုခဲ့ရပါတယ်ဒီလိုကမ္ဘာကျော်ပြီးဘီလီယံချီချမ်းသာလာတဲ့မင်းသားကြီးဟာအပြင်လောကမှာတော့ဖုံးအဟောင်းတွေကိုနှစ်ပေါင်းများစွာသုံးဆွဲလေးရှိပြီးတော့တာမန်လူလိုဈေးဝယ်စားတောက်လေးရှိပါတယ်တကယ်ကိုအံ့ဩစရာကောင်းတာကတော့သူကွယ်လွန်သွားတဲ့အခါသူ့ရဲ့ပိုင်ဆိုင်မှုအားလုံးဖြစ်တဲ့အမေရိကန်ဒေါ်လာတန်း900ကျော်ကိုလှူဒန်းပစ်မယ်လို့ဂတိပြုထားတာပါပဲချောင်ရုံဖက်ကိုရုပ်ရှင်လောကတွေမကဘဲနဲ့တကမ္ဘာလုံးကလူသားချင်းစာနာထောက်ထားသူတွေကပါလေးစားကြတဲ့အဓိကအချက်ကတော့စီးစိမ်ဥစ္စာအပေါ်ထားရှိတဲ့သူ့ရဲ့သဘောထားကြောင့်ဖြစ်ပါတယ်သူဟာဇနီးဖြစ်သူဂျက်စမင်တန်နဲ့အတူတိုင်ပင်ပြီးတော့သူတို့ကွယ်လွန်သွားတဲ့အခါပိုင်ဆိုင်သမျှစီးစိမ်အားလုံးဖြစ်တဲ့ဒေါ်လာတန်း900ကျော်ကိုပရဟိတအဖွဲ့အစည်းတွေစီတရားရဂန်တို့အကုန်လှူဒန်းခဲ့မယ်လို့ဂတိပြုကြေညာထားပါတယ်သူကအင်တာဗျူးတစ်ခုမှာဒီငွေတွေဟာကျွန်တော်ဟာမဟုတ်ပါဘူးကျွန်တော်ကခေတ္တခဏထိမ့်သိမ်းပေးထားတဲ့လူပါတင်ရင်လည်းဘာမှယူသွားလို့မရတဲ့အတွက်လိုအပ်တဲ့လူတွေ300အောင်ထားခဲ့မှာပါလို့တမန်ကရှင်ကပဲအပြုံးလေးနဲ့ဖြေကြားခဲ့ပူပါတယ်သူရဲ့နေစဉ်ဘဝဖြတ်သန်းမှုကလည်းတမန်အောက်ခြေလူဒန်းစားတွေထက်တောင်ပိုပြီးတော့ရိုးရှင်လုံးပါသေးတယ်ဟောင်ကောင်မြို့ပေါ်မှာသူ့ကိုစိန်ခင်ကအလန်းစားတွေပေါ်မှာတွေ့ရခဲ့ပြီးတော့မြေရောက်ရထားပေါ်မှာတာမန်လူတွေနဲ့အတူတိုးဝေးစီးနေတာတွေကိုပဲခဏခဏတွေ့ရတတ်ပါတယ်ဈေးဝယ်ရင်လည်းလမ်းမေးဆိုင်လေးတွေမှာဈေးစစ်ပြီးဝယ်တတ်တယ်လို့ပရိသတ်တွေကလမ်းမှာတွေ့လို့ဆက်ဖီတွဲရဖို့တောင်းဆိုရင်လည်းတယောက်မကြံပြုံးပြုံးရွှင်ရွှင်နဲ့ကိုယ်တိုင်ဖုန်းကိုလှမ်းယူပြီးတော့ရိုက်ကူးပေးလေရှိပါတယ်ဟောင်ကောင်ပြည်သူတွေကတော့သူ့ကိုပြည်သူမင်းသားကြီးလို့ချစ်စနိုးခေါ်ဝေါ်ကြပါတယ်လက်ရှိအသက်80ကျော်အရွယ်ကိုရောက်ရှိနေပြီဖြစ်တဲ့မင်းသားကြီးဟာအမှုပညာအလုပ်တွေကိုခက်ကြဲကြဲပဲလောက်ကင်တော့ပြီးတော့ကျမ်းမာရေးအတွက်မာရသွန်ပြိုင်ပွဲတွေကိုပုံမှန်ဝင်ရောက်ရှင်ပြိုင်ရင်းနဲ့အချိန်ကုန်လွန်စေခဲ့ပါတယ်မကြသေးခင်ကပဲလွန်ခဲ့တဲ့32နှစ်က God of Gambler တွေတန်းဇက်ကားတွေကအတူတွဲဖက်တရုပ်ဆောင်ခဲ့တဲ့ခလီတရုပ်ဆောင်ရှီမာအိုနဲ့နှစ်ပေါင်းများစွာအကြာမှာပြန်လည်ဆုံတွေ့ခဲ့တဲ့ဗီဒီယိုဖိုင်ဟာအင်တာနက်ပေါ်မှာပရိသတ်တွေကိုအလွန်စိတ်လှုပ်ရှားဝမ်းသာစေခဲ့ပါတယ်အသက်အရွယ်ရလာခဲ့ပေမဲ့သူ့ရဲ့အပြုံးနဲ့အထာကျမှုတွေကတော့အရင်အတိုင်းမပြောင်းလဲသေးပါဘူးလက်စင်မီတော့မရှိတဲ့ဂျုံငယ်လေးကဆင်းရဲသားကောင်လေးတယောက်ဟိုတယ်မှာအထုပ်သေးခဲ့ရတဲ့ဘဲပွိုင်းတယောက်ဟာကြိုးစားမှုနှိမ့်ချမှုနဲ့စေတနာကောင်းမှုတွေကြောင့်ကဘာကပါလေးစားခဲ့ရတဲ့စူပါစတာဂန်နွေတယောက်ဖြစ်လာခဲ့ပါပြီချောင်ယုံဖက်ရဲ့ဘဝဇက်ကြောင်းဟာကျွန်တော်တို့အားလုံးအတွက်အောင်မြင်မှုဆိုတာဘာလဲရိုးရှင်းချင်းဆိုတာဘာလဲဆိုတာကိုအကောင်းဆုံးသက်သေပြသွားခဲ့တာပဲဖြစ်ပါတယ်တကယ်ချင်းတို့မင်းသားကြီးချောင်ယုံဖက်ရဲ့စိတ်ဓာတ်နဲ့ရုပ်ရှင်တွေကဘယ်အချက်ကိုအကြိုက်ဆုံးလဲကွန်မန့်မှာရေးသားခဲ့ကြပါဦးနော်အခုလိုကဘာကျော်ကျဲပွေတွေရဲ့စိတ်ဝင်စားစရာဘဝဇက်ကြောင်းတွေကိုဆက်လက်ကြည့်ရှုနိုင်ဖို့အတွက် Star.mn Channel လေးကိုလည်း Like နဲ့ Subscribe လုပ်ထားဖို့မမေ့ပါနဲ့အောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ